အားလုံးပဲမင်္ဂလာပါကျောင်းဒီနေ့ customer complaint management အကြောင်းကိုကျွန်တော်ညွှန်ပြပါဖြစ်ပါတယ်အဲ့တော့ဒီ customer complaint management အကြောင်းကိုမပြောခင်ပါအ Complaint တွေဘာကြောင့်ကျွန်တော်တို့တိုင်ရတာလဲ Complaint တွေဘာကြောင့်ဖြစ်ပေါ်လာရလဲကျွန်တော် service တွေကျွန်တော်ဝန်ဆောင်မှုတွေပေးတဲ့နေရာမှာကျွန်တော်တို့ product ကို customer တွေဝယ်ယူအားပေးတဲ့နေရာမှာဘာဖြစ်လို့ကျွန်တော်တို့ဒီ customer complaint တက်ရတာလဲဒီ customer တွေ complaint တက်တော့ကျွန်တော်တို့ဘယ်လိုပြေရှင်းရလဲဒီ customer complaint ကနေဘယ်လိုကောင်းကျိုး ဒီရောက်လို့အကျိုးကျေးဇူးတွေရရမှာလေ။အဲ့ဒါဆိုရင်ဘလို့ကြောင့်ဒီ customer complaint တွေဖြစ်ပေါ်လာတာလဲ။အဲ့တော့ဒီ video file ကိုတားထောင်ကြည့်ရှုနေတဲ့အဲမိတ်ဆွေများအားလုံး comment ပောက်တဲ့မှာအချင်းချင်းမြောက်ရေးဆွေးနွေးပေးစေချင်ပါတယ်။အဲ့တော့ဘာကြောင့် complaint တွေဖြစ်ပေါ်လာရလဲ။ customer complaint တွေဖြစ်ရတာလဲ။ဘလို့ကြောင့်ကြောင့်ဖြစ်ပေါ်လာရတာလဲ။အဲ့တော့ဟိုတိုင်းကြုံတွေ့တဲ့ကိစ္စပဲဖြစ်ဖြစ်အဲသူများသူတစ်ပါးကြုံတဲ့ complaint တွေပဲဖြစ်ဖြစ်အချင်းချင်းမြောက်ရေးဆွေးနွေးပေးစေချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။